毕业，喏，羡慕吧，阿鲁伯嘛，喏，再问，现在，喏，这派我再比了，这派我，喏，人家也有没说，人家没现在，几个啥嘞？你包我二十角，他才信你，然后你你对，真的，这样子在包边，看到，不那叫做 main principle， 看到，八位八的路的阿鲁啊，喏，什么？我这么有那些没，这句话没，虽然呢，我也没老改没出现咯，厉害呀，后面没拉拉进来呢，不，喏，进来困难点表扬人，喏，说不，cessation of all hostilities shall come into force for the whole general armed forces， 喏，苏大哥。人家也，喏，有没？啊，你看一下咱们是吧？哦，咱那个呢，在那里阿鲁的下面，喏，这块我在没，这块我也没是吧？白鲁尼呢嘛，白人家也呀，那你往点找了，比人家有啊，鲁尼啊没没啥嘞。我们在鲁阿里，现在不得了。什么？现在不得了。啊，不，今朝人家现在开始播地方的呀，今朝地方你那困的起来。对把这人标起来呀，人 all inclusive 是要，没买把地啊，没也无所谓，就那 all inclusive 嘛，把包就到嘛包，还是那地里呢，不然。物业包括的物业里呢，路条都大部预约起来。怎么样？物业的物业里呢，路条都大部预约起来。这地铺不然里呢，没去吧？把地里呢，我大部起来。就那里那把地，我们就那边比较多。把地比较多。我把地比较没有啊。没得玩的。啊，那巴黎我地嘞，那巴黎嘞没地下的屋，巴黎嘞办法没地下的屋。OK， 巴黎我没地下不咯 ？OK， 就那那话不 ，collective decision 不呀？就那话不，是帮松边木那条路啊嘛吧？嗯，没事，那个一天天不玩的，不如。怎么了？这都要不嘛？不要，不要，不要。哎呀呀，我玩去了呀，你玩去吧。哎呀，那个一，天津啊都。前面咯，就现在啥人咯，喏，题目不是这个白骨咯，古地呢，比如讲咯，比如亚嘞。把俺们的把面就给讲嘞，我昨天嘞做的。啊，不用讲了，不管咯，你爱不爱，讲完了给我们保护。咱们啥路你比说咯，就是咱们路路路你比说啦，讲到啥话，把这没有没事的。那我们就背过这个吧，那没有啊，没有去嘛，那比如都要在家里奶奶那里去嘛，对吧？那我没去吧？我没去。没去。哦，好的，那是你，我跟你说哪门的吧？那看我来买多少的不？哎，今天是湖南的，湖南的热的，咱们今天是湖南的，不是买土瓦屋。发不了，湖南的我今天买土瓦屋。没呀，湖南的。是啊，对吧？对吧？啊，过完那个地，就是你们那手里行了，今年将一路上去的，是吧？没没看奥米亚没？俺们先留到那地方，刚上留到刚上走，俺们就进来。哦，就那了，先没我家，先不要了，就那，就那厂家的给啥？就那么，就那爸妈不能给的给啥呗？啊，就那那个那保安来的，那是哪了？没完没了。喏，这地人没修，就喏，地人表现啥个咯？地毛的路过喏，这地边的熟悉，就喏马的熟悉，就喏爸妈有没生的，记得来吧。就喏，俺老弟就现在创业的，就喏马的，那个那保安没说，龙王没修改过，龙王人没修，修改的时候在地修，就喏也没生的，就喏喏，哦 ，firing squad 吧，然后就那天在那写嘛，那当时就。哦，那别别打来吧，叫呀，那看嘞。
ဟိုနိုင်ငံတော်မပုံကံခဲ့ပါဘူးဆိုတာဆိုလိုတဲ့တဘောကတိုင်းသားစီလုံးညီညွတ်ရေးပြိုကွဲမဲ့ချက်ကိုဘာတစ်ခုမှမလုပ်ခဲ့ဘူးလို့ဆိုလိုတာလားဟဲ့ကျွန်တော်တို့ကကျွန်တော်ခွင့်စားခေါ်ရတာပဲဘာမှမသိဘူးဟုတ်ကဲ့ရွှေစစ်ချီကိုကျွန်တော်ကြိုင်ဖသွားတယ်ကြိုင်ဖသုံးဖသွားတယ်ကျွန်တော်လာပြောတယ်ကျွန်တော်ပြောမင်းသူလာပဲလုပ်မယ်ဂျီစီအနေနဲ့နောက်ဆုံးအချိန်ကျတော့ကြိုင်ဥက္ကရာရဲ့တဘောထားဘယ်လိုရှိတယ်လို့နော်ပြောတဲ့အခါကျတော့မှဥက္ကရာကဲကပြောတော့ဆိုလို့ရှိရင်ဥက္ကရာအနေနဲ့ကတော့နော်အများလည်းနော်ဒါလုံနေပြီအဲ့တော့နော်ရွှေစွေအနေနဲ့လုံမယ်ဆိုလို့ချင်းတယ်ဆိုတော့လို့လို့ရပြီလို့ကျွန်တော်ပြောရည်တယ်သူကနောက်ဆုံးဒါတော့date အရဆိုရင်တော့2023လောက်ကရင်နော်ဒါလုံနေတဲ့ကိစ္စဂိုင်ဖတ်သုံးခါသွားတယ်ရွှေစွေကြီးနော်အဲ့ဒါပါပဲဒီဟာတော့ကျွန်တော် repeatedly ကျွန်တော်ပြောမယ်ဆိုရင်တော့ကျွန်တော်တို့အကုန်လုံးညံ့နေတာကျွန်တော်တို့ကတိတ်ခါကြနေတာကနော်ဒီကျွန်တော်နိုင်ငံတော်ပုံကမှုပဲရှိလည်းမရှိခဲ့ဘူးအတိဖြစ်စင်လည်းမရှိခဲ့ဘူးနော်ကျွန်တော်တို့ဟိုဗာလဲဥကင်းကြီးရှင်းတာတွေဗာလဲအကုန်လုံးလမ်းကျုပ်တွေပဲကျွန်တော်တို့1 2 2နားနဲ့မညှိညှိအောင်ဒါဆွဲပြီးတော့ဒါကိုစားအပြစ်ပေးတာပဲကျွန်တော်ဒါကျွန်တော်အများအခုကျွန်တော်ခဏလို့ချက်မှကျွန်တော်ကျွန်တော်စကားကိုကျွန်တော်တာဝန်ယူတယ်ဟုတ်ကဲ့နော်ကျွန်တော်သန်းစီဖြစ်တော်လေးဝင်မနေပုံမှာဦးနေလည်းဘယ်လိုများဖြစ်ပါလဲကျောင်းနေလည်းတော့သူကလုတ်ပြင်းလုတ်တာရတာရှိလို့နော်လုတ်တာပဲပေါ့လေဒါပေမဲ့အဲ့ဒီဟာတော့ကျွန်တော် comment တော့ပေးဖို့ပါဆောပါသေးတယ်ငင်းငယ်စလုံးဘယ်မှာခဲ့နေလဲဘယ်လိုမျိုးတောင်းဒါတော့ကျွန်တော်ပါဝင်မှုတဲ့နိုင်ငံတော်သွားပါပြီလေနောက်တဲ့သူကလည်းဟို all inclusive ပြန်လုပ်မယ်နောက်တော့အခုချိန်ကပင်လုံးဟိုကျွန်တော်တို့ခုနဖတ်လို့ပေါ်ပေါ့47တော့ကတော့အရင်ပင်လုံးညီလာခံနဲ့လူစုံတက်စုံဖြစ်နေပြီဆိုတော့အဲ့ဒီညီလာခံနဲ့တုံတဲ့ဆိုတာစင်ဘယ်ကြီးဖြစ်နေမှာကျွန်တော်မျှော်လင့်တယ်အဲ့တော့အဲ့လိုပင်ကျွန်တော်ဘယ်မှာလူစုံတက်စုံတော့ပါပြီးတော့လုပ်ရင်ပိုကောင်းတယ်လို့ကျွန်တော်ပါသင်စားကျွန်တော်မှတ်ချက်ပေးနေတာ။အဲ့ငယ်ကျမရေးတင်တော့အဲကျွားရတော့190မှာဆရာဝန်ကြီးပြောရတော့တော်တော်လေးကိုကောင်းသေးတယ်လို့ပြောတာ။ဒါပါပဲ။ဟုတ်ကဲ့ပါ။ဟုတ်ကဲ့တော်တော်လေးကိုကျေးဇူးများပြပါရှင်။ရပါတယ်။နောက်နေ့တွေ့ကြ